လုံးမင်္ဂလာပါဆွေရအခုပြောပြမှာကမျက်ခုံးမွေးဆွေးနေလေးပေါ့နော်မျက်ခုံးမွေးမဆွေးတဲ့သူတွေအတွက်ပေါ့နော်မျက်ခုံးမွေးမဆွေးတဲ့သူတွေအတွက်ဆွေးပြမယ်ပေါ့နော်အခုဆွေးသုံးတဲ့ဟာကတော့ဘယ်လာဘယ်လာဒီတက်တူဒီအိုင်ဘလိုလေးကိုသုံးပါတယ်သူကကြတော့ဒီဟာကကြတော့အရန်ဆွဲလို့အဆင်ပြေပါတယ်ပေါ့နော်မဆွဲတတ်တဲ့သူတွေအတွက်ဆိုလို့ရှိရင်လည်းအဆင်ပြေမယ်လို့ထင်ပါတယ်ခါလေးကတော့အညူရောင်လေးပါနော်။သူကကြတော့ဟိုဝယ်လို့ရှိရင်ဝမုံရွှေရောင်ကိုပြောဝယ်လို့ရှိရင်ရပါတယ်။အခုဒီမှာပေါ့နော်။ဒီမြေခုံးမွေးလေးတွေရဲ့အစပေါ့နော်။အစလေးကနေပြီးတော့မြေခုံးမွေးလေးတွေရဲ့အစကနေပြီးတော့ဒီလိုအရာလေးပေးလိုက်တာပေါ့နော်။ဒီလိုလေးဆွဲပြီးတော့ဒီထိပ်ပတ်အချုံလေးနဲ့ပဲနော်။ဒီလိုလေးအဲဒီနားလောက်လဲကြားကြနောက်ဖက်ကိုဟိုဇင်ရတောင်လေးလို့ဒီနားလေးရနေဒီလိုကိုရပါကိုရပါပြီးလည်းပြမြခုံးမွေးလေးရဲ့ဒီအောက်အစုံလေးရနေပြီးတော့ဆွဲပါတယ်ဒီနားလေးကြရင်ကျုံပြီးတော့ဒီဟာလေးနဲ့ဆက်လိုက်ပါပြီးရင်အလယ်လေးကိုဖြည့်ပါမယ်ဖြည့်ရောဒီနားကိုလည်းဒီလိုလေးແນ່ນໍປີ້ດີຊິບັກເລີຍໂຊເລດູອເລເລີຍໂອເວດູເລີຍໄລຜິດລະຍົງກາສໍຍຍຄົ້ງມືເລີຍຍາບາດແກ່ເລີໂອດີຫາເລີຍແນ່ດີຫາແນ່ຊ່ວຍຫາອະສິນມະດີແດ່ດູດີດ້ວຍມາຊ່ວຍຈິນດີດ້ວຍຈາໂອດີຫາກະຈາໂອຄັນລາທົ່ວແດ່ດີອາຍບລູບໍນໍဒီလိုလေးပဲเนาะအဲ့ဒီဟာလေးကိုဒီလိုမျိုးစုတ်တန်းဒီအပြားလေးအပြားလေးနဲ့ဟိုညီမကအညူအနံလေးကြိုက်တဲ့အတွက်အညူအနံလေးပဲယူပါတယ်ယူပြီးတော့ဒီမြခုံးမွေးလေးတွေအစာပေါ့เนาะအစာလေးကနေပဲဆွဲပါတယ်ဆွဲပြီးတော့နောက်ဖက်ကိုဒီလိုအကိုရေးလေးပြီးတော့မှဒီအောက်လေးကိုလည်းဒီလိုလေးဖြည့်ပါတယ်အဲ့ဆိုရင်မြခုံးဝင်လေးပပလေးပဲပေါ့နော်ဒီဘက်ကတော့